မင်္ဂလာပါကျွန်တော်ကတော့ကိုအောင်မြင့်မြတ်ဖြစ်ပါတယ်အခုဗီဒီယိုဖိုင်မှာကျွန်တော်တို့ဗာပြောမလဲဆိုရင်ဒီ SOL နဲ့ USDT ရဲ့ market ကိုကျွန်တော်တို့ကြည့်ကြမယ်ပေါ့နော်ဘာဖြစ်လို့လဲဆိုရင်ကျွန်တော်တို့ SOL ဆိုတဲ့ coin က Solana ဆိုတဲ့ coin ကကျွန်တော်တို့ဒေါ်လာကျွန်တော်တို့ဘယ်ထိတောင်မှတက်ထားပြီဆိုတော့ကျွန်တော်250ပေါ့နော်250ထိတက်ခဲ့တယ်2021 November တုန်းကပေါ့နော်ဒါပေမဲ့အခု November မှာတော့2021 November မှာတော့ကျွန်တော်တို့ဒီ17.8ပေါ့17.8ဆို$17နဲ့88 cent ပဲကျန်တော့တယ်ပေါ့ဒါတော့ကျွန်တော်တို့ဒီ coin price တွေကိုဘာလို့ကြည့်ရဘယ်လိုကြည့်ကြမှာလဲဆိုရင်ကျွန်တော်နံပါတ်1ချက်ကဒီ technically ပေါ့နော် technically ကျွန်တော်တို့ကြည့်တင်တယ်ပြီးရင်ဒီ news တွေပေါ့ဒီ Solana price နဲ့ဒီ prediction နဲ့ပတ်သက်တဲ့ news တွေကိုတော့နည်းနည်းပါးပါးလိုက်ဖတ်ရမယ်ပေါ့နော်ဒီကောင်ဝဲဥတင်ပြီလားကိုကျွန်တော်တို့ group ထဲမှာတွေ့တာတွေကတချို့ဆိုလို့ရှိရင်လေဒေါ်လာ30တန်းလောက်မှသူတို့ဥထားကြတာတွေလည်းရှိတယ်အများကြီးပေါ့နော်သူတို့မြင်ရတဲ့ဥထားဒီ sideway တွေမှာသူတို့ဥခဲ့ကြတာပေါ့နော်ဥခဲ့ကြတာဒီ sideway တွေမှာကျွန်တော်တို့ဒါဆိုလို့ရှိရင် long term sideway တခုဖြစ်နေတာပေါ့နော်ဒီရတိုင်းပြီးတော့သွားတယ်သူတို့ဒီစုံပေါ်မှာပဲဆက်သွားနေပြီးတော့ကျွန်တော်တို့ဒီ sideway ကဒီမှာကျိုးသွားတယ်ပေါ့နော် sideway ကဒီမှာကျိုးသွားတယ်အဲ့ဒါက November 8ရက်နဲ့9ရက်2ရက်မှာကျိုးသွားတယ်ပေါ့နော်နောက်ပြီးတော့ကျွန်တော်တို့ဒီ sideway တခုကျိုးပြီဆိုလို့ရှိရင်ကျွန်တော်တို့48 hour rule ဆိုတာရှိတယ်48နာရီတော့စောင့်ကြည့်ရမယ်ဟုတ်တယ်မလားဒီကောင်ဒီတကယ်ပဲreally sideway ကျိုးတာလားတကယ်ကိုပဲဒီ bounce ကကျိုးသွားတာလားဆိုတာကိုဘယ်ဟာပဲဖြစ်ဖြစ်ပေါ့နော် support resistance ပဲဖြစ်စေတခြားကျွန်တော်တို့ chat pattern တွေပဲဖြစ်စေတခုခုဆိုလို့ရှိရင်ကျွန်တော်48နာရီစောင့်ကြည့်ရမယ်48နာရီအတွင်းအဲ့ကောင်ဒီပြန်ပြီးတော့မဆုတ်ဘူးပြန်ပြီးတော့fake ပြန်ပြီးတော့မဖြစ်ဘူးဆိုလို့ရှိရင်အဲ့ဒီကျွန်တော်တို့တကယ်ကိုပဲ really ကျိုးသွားတာပေါ့နော်ကြည့်မယ်နည်းနည်းလောက်ညာလေးနဲ့ထိုးကြည့်ပါပေါ့နော်ကျွန်တော်ဒီကောင်ကဒီကောင်က sideway ကိုဒီကျွန်တော်တို့ဒီ zone ကိုကျိုးတယ်ပေါ့နော်ဒီကျွန်တော်26ကတိုင်းပြီးတော့22လောက်ဟို zone နေနဲ့ထားရမယ်ဆိုရင်ဒီ zone ကသူကကျိုးခဲ့တယ်ကျိုးခဲ့တော့တကယ်လို့ဆိုလို့ရှိရင်သူကတကယ်ကျိုးတာမဟုတ်ဘဲနဲ့ဈေးတာဟွာဖြစ်တယ်ဆိုရင်နောက်နေ့မှာဒီကိုသူပြန်တက်ပြီးတော့ဒီ zone ပေါ်မှာပဲသူအလုပ်လုပ်အောင်ပါပေါ့နော်ဒီ support resistance အနေနဲ့ပဲဒီပေါ်မှာပဲ support ပြန်ဖြစ်လာမယ်ပြီးရင်ဒီလိုပဲပြန်တက်သွားမယ်ပေါ့နော်ဒီလိုပဲပြန်တက်သွားအောင်တိုးတော့လည်းပဲ तू ကအဲ့လိုမတက်ဖ ೇನೆ ဘာဖြစ်တယ်လဲဆိုတော့ဒီအောက်ကိုပဲ48နာရီနောက်ပိုင်းမှာဒီအောက်ကိုပဲဆက်သွားတယ်ဆိုတော့ तू ကကျိုးတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ market ကိုပြန်ပြီးတော့ကြည့်မယ်ဆိုရင်ဒီဇုံကြီးကကျွန်တော်တို့ဟိုးအရင်ကတည်းကမှာဘာဖြစ်ခဲ့တယ်လဲဆိုလို့ရှိရင်ခိုင်မာတဲ့ support resistance ဆိုဒီ25နဲ့20ဝန်းကျင်မှာထားပါတော့နော်ဒီဇုံအတွင်းမှာသူ့ရဲ့အဲ့ဒီအောက်ကိုသူလုံးဝမရောက်ခဲ့ဘူးအခုသူလုံးဝရောက်လာတယ်ကျလာတယ်အဲ့ဒါဆိုရင်အရင်ဆုံး price ကဘယ်ထိပြန်သွားနိုင်သလဲဆိုရင်ကျွန်တော်တို့2.9ပေါ့နော်သူဈေးစတင်ဖွင့်ခဲ့တဲ့ဈေးတွေထိပြန်သွားနိုင်တယ်ဆိုတဲ့အနေအထားကိုကျွန်တော်တို့မြင်ရတယ်အဲ့တော့ဒီအချိန်မှာ Solana ကိုကင်သင့်ပြီလားနော်ကျွန်တော်တို့မေးကြည့်မယ်ကင်သင့်ပြီလားဆိုမကင်သင့်သေးဘူးလို့ပဲဖြေမယ်ဘာဖြစ်လို့လဲဆိုတော့သူ့ရဲ့ market ကပြန်ပြီးတော့ bounce လုပ်မယ်တခြားအရာမမြင်သေးဘူးခုမှလောလောလတ်လတ်ကြိုးထားတယ်ဆိုတော့သူ market ရဲ့သဘောတရားတိုင်းသူသွားအောင်ပါသူဇုံထိုင်မှရမှာပေါ့နော်ဇုံကဘယ်လောက်မှတော့ထိုင်နိုင်တယ်လဲဆိုရင်ကျွန်တော်တို့ရှေ့ရဈေးတွေနဲ့ပြန်လဲတိုက်ကြည့်တဲ့အခါမှာဒီ30ပေါ့နော်ဒေါ်လာ30ဝန်းကျင်ဆုံးဒီဆုံးမှာဆိုရင်တော့သူပေါင်းပြန်တက်မှဒီ retreat ပြန်ယူဖို့အတွက်
နေရာတစ်ခုခုရှိတဲ့အဲ့လိုမျိုးမဟုတ်ဘဲနဲ့အဲ့ဒါကိုထပ်ပြီးတော့ကျိုးသွားမယ်ဆိုရင်တော့ကျွန်တော်တို့ဒီကောင်စတင်ဈေးဖွင့်ခဲ့တဲ့0 point နေနောက်ကိုရောက်သွားနိုင်တယ်ပေါ့နော်အဲ့တော့အခုဆိုရင်12ဒေါ်လာတကယ်လို့သူကဒီနေရာမှာဇုံနေနဲ့သွားမယ်ဆိုလို့ရှိရင်ကျွန်တော်တို့ market line လိုက်ရမှာလीဟုတ်တယ်မလားအဲ့တော့ဒီရှင်မှာဝဲဥသိမ့်ပြီလားဆိုတော့မဥနေအောင်သူနဲ့ပတ်သက်တဲ့ဘာမှဟုတ်တယ်မလား market ကဘာမှမမြင်ရသေးဘူးပေါ့နော်အဲ့တော့ကျွန်တော်ဒီ sideway တွင်းမှာဟိုးခဲ့ကြတဲ့သူတွေပေါ့နော်ဟိုးခဲ့ကြတဲ့သူတွေကလည်းဆွဲကင်ပြီးသူကဘယ်ထိမျောမှန်းထားတယ်မသိဘူးပေါ့နော်ထားပါတော့ဟမ်မာတစ်ချောင်းတွေ့တယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဟမ်မာတစ်ချောင်း3680မှာဟမ်မာတစ်ချောင်းတွေ့တယ်โอเคဟမ်မာတစ်ချောင်းတွေ့ရကျွန်တော်တို့ဘိုင်းမယ်နော်ဘိုင်းမယ်ဆိုလို့ရှိရင်ဟမ်မာနဲ့ဘိုင်းမယ်ကျွန်တော်တို့ဘယ်ထိရမလဲကြည့်ကြအောင်လောင်းလောက်ပါဗောနော်လောင်း position ပေါ့โอเคဒီမှာကျွန်တော်တို့sideway အတွင်းမှာတော့မှကျွန်တော်တို့ဒီကန်တယ်တွေရဲ့အလုပ်လုပ်ပုံတွေကိုကြည့်မှရမယ်ပေါ့နော်အဲ့လိုမှမကြည့်ဘဲနဲ့သွားပြီးတော့ရန်တန်ဘိုင်းရင်တော့ကွမ်းမှာပေါ့နော်ကျွန်တော်တို့ support ဆိုအောက်ဈေးကအောက်ကိုအကြောက်ကိုပြန်ရောက်လာတယ်support line ကိုပြန်ရောက်လာတယ်အဲ့ဒီခါမှာကျွန်တော်တို့ candle confine ရှာမယ် candle confine hammer တွေ့တယ် hammer တွေ့တော့ကျွန်တော်တို့ကဒီအပေါ်အတိုင်းပြီးတော့ stop order နဲ့ပဲဖြစ်ဖြစ် limit order နဲ့ပဲဖြစ်ဖြစ်ဝယ်လိုက်မယ်ပေါ့နော်ဒီ Binance မှာပေါ့ဘယ်မှာပဲဖြစ်ဖြစ်ပေါ့ဒီ SOL ကိုဝယ်လိုက်မယ်ဝယ်လိုက်တဲ့အခါကျတော့ကျွန်တော်တို့ဘယ်လောက်မှထုတ်ရောင်းတင်လဲကျွန်တော်တို့40ခွန်ထားပါတော့40ခွန်ပဲထားပါတော့နော်40ခွန်တော့က 0.92 နဲ့ဆိုတော့48ထားပါတော့30ခွန်အတိုင်းပြီးတော့ကျွန်တော်တို့40ခွန်ဆိုရင်ကိုပဲ$10ကျန်နေပြီဟုတ်လားတခွိုင်း30ခွန်ဈေးတန်းမှာကျွန်တော်တို့တစ်ခုကိုဝယ်ထားမယ်48 49မှာပြန်ရောက်မယ်ဆိုရင်ကျွန်တော်တို့$10ကျော်ကျန်နေဟုတ်တယ်မလားအဲ့တော့ကိုကမိတ်ဆွေအနေနဲ့ဒီ coin တစ်ခုခုကိုဥမယ်ဆိုလို့ရှိရင်အနည်းဆုံး hammer လောက်တော့လိုက်ရှာဟုတ်တယ်မလား hammer လောက်တော့ရှာဒီမှာဆိုလို့ရှိရင် hammer လောက်ရှာပြီးတော့မှကျွန်တော်တို့ကအဲ့ဒါကိုမူတည်ပြီးတော့ဒီမှာဆိုရင်ဒီမှာလည်း hammer တစ်ချောင်းပေါ့နော်ကိုဘယ်လောက်ထိအရှုံးခံပြီးတော့ထားမှာလဲဟုတ်တယ်မလားကိုအရှုံးခံနိုင်မဲ့ price ကိုလည်းထားပါတော့ buy order နဲ့ထားဝင် limit order နဲ့ဝင်ကိုကြိုက်တာနဲ့ဝင်ပေါ့ရှေ့ hammer တွေ့သွားတယ်အဲ့ hammer ရဲ့ body ဘယ်လောက်မှကိုထားမလဲထားပြီးရင်ဘယ်လောက် target ရောက်လို့ရှိရင်ကိုပြန်ပြီးတော့ရောင်းထုတ်မယ်ဟုတ်တယ်မလားအဲ့ဒီလိုမျိုးတင်တယ်ပေါ့နော်ကျွန်တော်တို့ကဝယ်တာလေးဘာမှမသိဘူးအဲ့လိုမျိုးရှောက်ပြီးတော့ coin တွေ hold ထားတာပေါ့နော်အဲ့တော့ကျွန်တော်ပြောပြချင်တာကမိတ်ဆွေအနေနဲ့ဒီ coin တစ်ခုခုကို hold မယ်ဆိုလို့ရှိရင်သူ့ရဲ့ price and history ကိုကြည့်တတ်အောင်လုပ်ပြီးတော့ market ကိုနည်းနည်းပါးပါးလေးတော့ဖတ်တတ်အောင်လုပ်ပေါ့နော်အနည်းဆုံးတော့ဗျာကျွန်တော်တို့ support line ပေါ်ရောက်ပြီဆိုလို့ရှိရင် buying opportunity ကိုရှာနော်ဒီ resistance line ကိုရောက်ပြီဆိုလို့ရှိရင် sell opportunity ကိုရှာဒါပဲကြည့်ပေါ့နော်resistance line ကြီးပေါ်မှာbuy opportunity ရှာခြင်းလဲအဲ့ resistance ကိုကြိုးမကြိုးစောင့်နော်ဒီ support line မှာsell opportunity ဝင်ခြင်းတယ်ဆိုရင် sell order ဝင်ခြင်းတယ်ဆိုလို့ရှိရင်ဘာလုပ်ရမလဲအဲ့ဒီ support line ကိုသူတကယ်ချိုးမချိုးစောင့်နော်အဲ့လိုမျိုးစောင့်မှရမယ်အဲ့လိုမဟုတ်ဘဲနဲ့ဒီ price တွေရဲ့သွားလာပုံတွေကိုကြည့်ပြီးတော့နီလိုက်ပြလိုက်ပုံမှာဒီလိုနီလိုက်ပြလိုက်တွေပေါ်ဒီမှာလိုက်စိတ်ခံစားပြီးတော့လုပ်နေမယ်ဆိုရင်အဆင်မပြေဘူးပေါ့နော်အဲ့လိုလုပ်နေမယ်ဆိုရင်ဘာဖြစ်သွားမလဲဆိုတော့သူများရောင်လို့ရောင်ကိုအမောင်တောင်မှမြောင်မှမသိဖြစ်နေမှာပေါ့နော်အဲ့ဒီတော့ကျွန်တော်တို့ဒီအခုနောက်တစ်ခုပြောချင်တာကGoogle မှာရိုက်ရှာဒါကတော့ကျွန်တော်တို့ Solana ကိုဆိုလို့ရှိရင် Solana News Today ဆိုပြီးတော့ရိုက်ရှာလိုက်ပေါ့နော်အဲ့မှာ Solana နဲ့ပတ်သက်တဲ့ news တွေကိုသူတက်လာလိမ့်မယ်ထိတ်ဆုံးမှသူတက်လာလိမ့်မယ်ဒါဆိုလို့ရှိရင် SOL နဲ့ပတ်သက်တဲ့currency တွေကိုဘယ်အားတိုင်းပြီးတော့ဘယ်နိုင်ငံတိုင်းပြီးဘယ်လိုဖြစ်လာတယ်
ဆိုတာသူမီးနဲ့လိုက်စက္ကန့်နဲ့လိုက်ပြနေပေါ့နော်အထူးသဖြင့်တော့နိုင်ငံတွေရဲ့ policy တွေဟာဘီလီယံနာတွေရဲ့စကားလုံးတွေထဲမှာကိုယ့်ရဲ့ coin ပါလာပြီဆိုလို့ရှိရင်တေချာတယ်အဲ့ coin ကပန့်ကိုပန့်တယ်နော်တက်ကိုတက်တယ်အဲ့လိုမဟုတ်ဘဲနဲ့ထားပါတော့ဒီကျွန်တော်တို့ဒီ FTA ဆိုလို့ရှိရင် FTA founder ကဒီဝလီခန်းသွားရဆိုရင်ကျွန်တော်တို့ coin လောကကြီးတစ်ခုလုံးနေရဲခုံတာပါနော်ဒါလေးတွေကိုလိုက်ပြီးတော့ကြည့်ပေါ့နော်အချိန်နဲ့မြပြောင်းလဲနေတာပေါ့ဒါက fundamental နဲ့ပတ်သက်လို့ပေါ့နော်နောက်ပြီးတော့ review တွေပါလေဖတ်ပေါ့review ဖတ်ဆိုတာကကျွန်တော်တို့ကပြောချင်တာဒီမှာဆိုလို့ရှိရင်ဆိုတာ private reduction with the coin rebound နော်ဒီ coin ကဘယ်တော့ rebound ပြန်လာမှာလဲဟုတ်တယ်မလားဒါလည်းကျွန်တော်တို့သိတင်တယ်coin ကဘယ်တော့ rebound ပြန်လာမှာလဲဆိုတော့ကျွန်တော်တို့ကကိုယ်တိုင်ဒီ website တွေရှိခြင်းအပြင်ကျွန်တော်တို့ကကိုယ်တိုင်လိုက်ပြီးတော့market သတင်းတွေကို live research လုပ်ဆရာမလိုဘူးလေဟုတ်တယ်မလားကိုယ်အစားသူတို့က research လုပ်ပေးထားတာထားပါတော့ဒီ FTA founder US ကတိုင်းပြီးတော့သူဒီဝါလီခန်းသွားတယ်တခြား coin တွေဘာဖြစ်သွားတာလဲ FTT coin ရော token ရောဘာဖြစ်သွားတာလဲဒါတွေရှိမှာပေါ့နော်အဓိက main point key point လေးတွေကိုသိရင်ရပြီဟုတ်တယ်မလားအင်္ဂလိပ်စာတာကြီးကျွမ်းနေလို့ပေါ့မလို့နည်းနည်းပါးပါတော့ဖတ်တတ်ဖို့လိုတယ်အဲ့တော့ဒီမှာ Solana price reduction နဲ့သူ့ရဲ့ခံမှန်းချက်တွေပေါ့နော်ဘယ်ဒီ digital coin price ဆိုတဲ့ website ကတိုင်းပြီးတော့ခံမှန်းထားတာတွေရှိမယ်coin code ဆိုတဲ့ site ကတိုင်းပြီးတော့ခံမှန်းထားတာတွေရှိမယ်ပေါ့နော်ဒီမှာကျွန်တော် Solana ဆိုလို့ရှိရင်တစ်ခုပြမယ်သူကဒီမှာသူဘာပြထားတာပေါ့နော် Solana coin နဲ့ raise 26 November ပါဆိုလို့ရှိရင်เนาะတဲ့ 13.61 ထိပြန်တက်ခဲ့တယ်ပေါ့နော်ပြီးတော့ December ဒီမှာဆိုလို့ရှိရင်with the 27 indicator making down bad signals against give making foolish one ဒီလိုမျိုးလေးတွေကိုလိုက်ပြီးတော့ဖတ်ပေါ့နော်အဲ့ဒါဆိုတော့ तू ကဒီမှာဆိုလို့ရှိရင် digital coin price မှာဆိုလို့ရှိရင်ကျွန်တော်2023ရောက်လို့ရှိရင် coin က28.8နှစ်လောက်ထိသူ rebound ပြန်သွားနိုင်တယ်ပေါ့နော်ဒီ2020ကုန်မှာတော့14လောက်ထိသူပြန်တက်နိုင်တယ်သူအဲ့လိုမျိုးလေးပြန်ပြီးတော့လောက်ထားတာပေါ့နော်အဲ့တော့ coin ရဲ့လာရလေးတွေကိုဒီတကယ်ကိုပဲတော့ website တွေအတိုင်းပြီးတော့ရေးထားတဲ့ဟာလေးကိုလိုက်ဖတ်ပြီးတော့ကိုကအဓိကတော့ကိုယ့်ရဲ့ technical ကိုယုံမှုလိုတယ်ပေါ့နော်ကိုယ့်ရဲ့ technical ကိုယုံမှုလိုတယ်ကိုကဘယ်နားမှာ news ဆိုတာကတော့ coin ဖြစ်တဲ့အတွက် news ကလိုတယ်အဲ့တော့ forex market မှာဆိုရင်တော့အဲ့လောက်ထိမလို့ coin မှာကသိရမလားဒီနေ့ရွှေဒီနေ့ငွေပဲသူတို့ကဒီမှာပြောထားတာရှိရလေဒီမှာနောက်ဘေးဆုံးမှာသူပြောသွားတဲ့စာလေးကောင်းတယ်ဟုတ်လားIf you are considering investing in cryptocurrency token ဒီ cryptocurrency တွေမှာcurrency တွေမှာရင်းနှီးမြှုပ်နှံဖို့ဆုံးဖြတ်ထားတယ်ဆိုလို့ရှိရင် we recommended that you always do your own research မင်းကိုယ်ပိုင်ဆုံးဖြတ်ချက်ကိုယ်ပိုင်လေ့လာသုံးသပ်ချက်တွေနဲ့လုပ်ဖို့တော့ငါတို့recommend ပေးတယ်အဲ့လိုပြောတာနော် look at the at least market trends news technical and fundamental analysis မှာနော်ဒါဆိုလို့ရှိရင်sorry look at the latest နော်ဒီနောက်ဆုံးရသတင်းတွေနောက်ဆုံးရနည်းပညာတွေနဲ့ဒီ fundamental တွေ analysis တွေကိုနောက်ပိတ်ဆုံးကိုသုံးသပ်ခဲ့တာတွေနဲ့ပတ်သက်ပြီးတော့လိုက်ပြီးတော့ကြည့်ပေါ့နော် and expect an option before making any decision ဆိုလို့ရှိရင်ပြီးလို့ရှိရင်ဒီကိုယ့်ရဲ့အမြင်တွေand express opinion before making any trading decision ကိုမြင်တာတွေကိုသေချာသုံးသပ်သေချာဒီ trading decision မချမီကိုသေချာလုပ်တာနော် keep in mind that past performance is no generate to or future return ကိုယ်နဲ့ကိုတော့သေချာတော့စဉ်းစားသုံးသပ်တာဒါတွေနဲ့ပတ်သက်တဲ့ကိုယ့်ရဲ့ performance တွေကိုသေချာတော့ view site ထားပါဘောနော်အဲ့ဒါကိုယ့်အနေနဲ့ကိုတာဝန်ခံရမှာပေါ့နော်ဖြစ်လာမယ့်ဟာတွေနဲ့ပတ်သက်ဟုတ်တယ်မလားတချို့ဆိုရှိရလေ300ဘူး200ဘူးလောက်ကို Solana သွားပြီးတော့ဥပြတာလေဟုတ်တယ်မလား
ဘာမှလည်းမသိဘူးတကယ်အဲ့ဒါကြီးတော်တော်ကိုနှမျောစရာကောင်းတယ်ကျွန်တော်မှသာ300 200ရှိလို့ရှိရင်ဗျာဟုတ်တယ်မလားဘယ်တော့မှကိုမသုံးတတ်တဲ့ဖက်နဲ့တော့သူများညှို့နှံတယ်တော့မဝယ်ဘူးလေဂရုတွေထဲမှာဖြစ်နေတာ300ဘူး200ဘူးလောက်ထိ coin တွေကိုတွားပြီးတော့ဥတယ်ပြီးတော့ကျတော့ဆောင်ရမ်းဈေးတွေကျလာတယ်အဲ့ခါကျတော့အဆင်မပြေဘူးเนาะand never trade money that you cannot afford to lose ကိုဆုံးရှုံးမှကြောက်တဲ့ငွေနဲ့ဘယ်တော့မှမ trade နဲ့เนาะကျွန်တော်တို့မြန်မာမှာဆိုလို့ရှိရင်မြန်မာရေးလည်းပြောကြရလေဂရုတွေပဲကိုဆုံးရှုံးခိုင်းတဲ့ပမာဏနဲ့ပဲလုပ်ဒါဟုတ်ဒီလိုလုပ်လို့ရှိရင်ကိုတော့ဘာမှမဖြစ်တော့ပါဘူးဆိုတဲ့ပမာဏပဲလုပ်အဲ့လိုမျိုးပြောကြတာပေါ့နော်ဒါပေမဲ့ကျွန်တော်တို့ကဘယ်လိုပြောပါမလို့ထီထိုးပြီးတော့တစ်သက်လုံးထီထိုးပြီးတော့နေလာတဲ့လူတွေဆိုတော့လေနည်းနည်းလေးနဲ့အများကြီးရချင်တာဟုတ်တယ်မလားအလှူတွေမှာတောင်းမှရှိရလေညောင်စည်းလောက်လူပြီးညောင်ပင်ကြီးလောက်ရချင်တာအဲ့လိုမျိုးပေါ့ညောင်စည်းလောက်လူပြီးညောင်ပင်ကြီးလောက်မရဘူးလို့တော့မပြောပါဘူးတိုးတော်လည်းပဲပေါ့နော်တိုးတော်လည်းပဲတော့တိုးတော်လည်းပဲပေါ့ဒါလေးကို view site စေချင်ပါတယ်ဂရုတွေကလို့ကျွန်တော်အတန်ကြီးနားထောင်ပြီးတော့စိတ်တွေလည်းညစ်ကုန်တယ်ပဲလို့ထင်ပါတယ်နော်အဲ့တော့ဘာပဲလုပ်လို့ကိုယ့်ဟာနဲ့ကိုယ် decision လေးချလုပ်ပါเนาะ buying opportunity ကမလာသေးဘူးကျွန်တော်တို့ဒီ10နဲ့17ဇုံပေါ့เนาะဒီနားမှာဒီဇုံထဲမှာသူဇုံထိုင်လိမ့်မယ်လို့တော့ကျွန်တော်ယူဆတယ်သူပြန်တက်နိုင်ရင်ကျွန်တော်ပြန်တက်နိုင်ရင်ဒီ22 level ကိုသူပြန်ပြီးတော့ပြန်ချိုးလိမ့်မယ်ပေါ့နော်ပြန်ပြီးတော့22 level ကိုသူပြန်ပြီးတော့ touch လုပ်လိမ့်မယ်ပြီးရင်သူပြန်ပြီးတော့ဆင်းနိုင်တယ်ပေါ့နော်ဒီလိုပဲပြန်ဆင်းမလားဒီလိုပဲပြန်ပြီးတော့တက်မလားဆိုတော့ကျွန်တော်လည်းမသိသေးဘူးပေါ့နော်ဒါကတော့ coin တွေဆိုတာတော့အမျိုးမျိုးပေါ့ဒါ coin မှမဟုတ်ပါဘူး market ကြီးဆိုတာကဘယ်သူမှcentralize လုပ်လို့မရဘူးဘယ်သူမှထိန်းချုပ်ထားလို့မရဘူးဟုတ်တယ်မလားဒီလူတွေရဲ့ mindset တွေလူတွေရဲ့ဝယ်လို့အားရောင်းလို့အားတွေဝယ်ချင်စေးရောင်းလို့တွေ greed တွေ fear တွေနဲ့အလုပ်လုပ်တာဖြစ်တဲ့အတွက်ဘယ်သူမှထိန်းချုပ်နေတာမဟုတ်ဘူးလူတွေကထိန်းချုပ်နေတာလူပေါင်းများစွာရှိတယ်တန်းချီရှိတယ်မီလီယံရှိတဲ့ဈေးကွက်ထဲမှာသူ့အနေနဲ့သူလဲပတ်တယ်နော်အဲ့တော့ကျွန်တော်ဘာဖြစ်ချင်တာကတော့ဘိုင်းချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီ17 19ပေါ့နော်ဒီ level ရတာမျိုးတော့ကျွန်တော်တို့ရသလောက်ညှစ်ထုတ်ယူပြီးတော့ဘိုင်းထားမယ်ဘိုင်းပြီးရင်ဘယ်လောက်မှ10တင်တယ်လဲဆိုလို့ရှိရင်တော့20ဝန်းကျင်ပေါ့နော်19 20ဝန်းကျင်19 20 21ပေါ့နော်အဲ့လောက်ဝန်းကျင်မှာပြန်ပြီးတော့10တင်တယ်ပေါ့အများကြီး100ကျော်200ကျော်ထိပြန်တက်သွားလိမ့်မယ်40ကျော်50ကျော်ထိပြန်တက်သွားလိမ့်မယ်တော့မမျှော်လင့်နဲ့ပေါ့နော်တကယ်လို့40ကျော်50ကျော်ဟိုးထားတဲ့လူတွေကတော့ပြတ်တာထားလိုက်တော့နော်ပြတ်တာထားလိုက်တော့ဘာဖြစ်လို့လဲဆိုတော့အဲ့လောက်40ကျော်50လောက်ရောက်ဖို့ကိုပဲကျွန်တော်တို့အဝေးကြီးလေဟုတ်တယ်မလားအဲ့ဒီရတိုင်းပြီးတော့ဒီဈေးထိရောက်ခဲ့ဖို့သူဆင်းခဲ့တာဒီလဲအဝေးကြီးပဲဟုတ်တယ်မလားအဝေးအကြာကြီးလေလောင်ထိုင်ကြီးပေါ့ဒီမှာဆိုလို့ရှိရင်48ကိုက20နဲ့ August လ10ရက်နေ့ကဘာဖြစ်လဲအခုနိုဝင်ဘာ22ကဲအဝေးပေါ့နော်ဂျားထဲမှာ2လ3လလောက်ကြာတယ်အဲ့တော့ပြတ်တာထားလိုက်ကျွန်တော်ကအဲ့ဒါပဲပြောချင်ပါတယ်အဲ့တော့အခုဗီဒီယိုဖိုင်မှာနည်းနည်းတော့နားကြီးသွားမယ်လို့ယူဆတယ်သိတဲ့နာက technical လေးတွေကိုလေ့လာfundamental လေးတွေကိုလေ့လာပြီးလို့ရှိရင်ကိုဘာကြောင့် binder လဲဆိုတော့ buying reason ကိုပြဘာကြောင့် sell မှာလဲဆိုတော့ selling reason ကိုပြပါဘာမှမဟုတ်ဘဲနဲ့သွားပြီးတော့လုပ်ပါနဲ့ခွမ်းသွားလာပါလိမ့်မယ်မရှိမဲ့ပတ်စံလေးတွေကုန်သွားပါလိမ့်မယ်ဟုတ်ကဲ့ကျွန်တော်ကိုအောင်မြတ်ပါ